Buon segnale, vediamo a me. Non mi toglie di qua. Allora, di video ora non è quel video di qua. Adesso, c'è noi in video di matrice. C'è noi di video di attacco alla di odio con la di a. E io mi cago usa. Adesso mi ha detto che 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 So, ciao a tutti, siete male. E allora, ciao a tutti, video male, audio, ciao a tutti, ciao a tutti. Per maso, ciao a tutti, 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 ciao ဒါပေမဲ့ကျွန်တော်မိုက်တဲ့ဝယ်ဖို့ကျွန်တော်စဉ်းစားတယ်ဒါပေမဲ့ကျွန်တော်ဒီ GH5ရဲ့သူ့မှာပါတဲ့ဘေးအင်မိုက်ကတော့ဘာပြောတင်မျိုးအခန်းလုံတဲ့အခန်းမှာပါတော့အတန်နည်းနည်းလုံတဲ့အခန်းမှာဆိုရင်တော့မဆိုးလို့ပြောလို့ရမယ်ဒါပေမဲ့ကောင်းလားဆိုမကောင်းအဲ့တော့ကျွန်တော်မိုက်တစ်ခုလိုလဲပါတော့အဲ့တော့ကျွန်တော်ဒီနေ့မိုက်တစ်ခုတော့ဝယ်လာပါတယ်တဲ့လားဒီ GH5 ကောက်တက်ချင်တယ်အတန်ကွာလီပြောင်းသွားလဲဆိုတော့ကြည့်အောင်ဒီ3 2 1โอเคကျွန်တော်အခုဒီ DC Mic D3 Pro ကိုကျွန်တော်ကင်မရာမှာတက်လိုက်ပြီကျွန်တော်ရဲ့လက်တန်းကောင်းပါမလို့နော်ဒီမှာကြားတာတို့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 နဲ့ဆိုတော့ကျွန်တော်ဒီမှာတက်လိုက်ပြီပေါ့နော်အဲ့တော့ကျွန်တော်ရဲ့အတန်ကွာလီဘယ်လောက်ကောင်းသွားလဲဘာတွေထူးခြားသွားလဲတက်ဖို့ကြဲလာလားပိုကြီးလာသလားနွိုက်စတေရှင်းသွားသလားဘယ်လိုထင်ပါသလဲအာ ချင်းဆိုပြရမလားတန်ကွာတတိပြအောင်ဒါကပြမဆိုပြပါဘူးဆိုတော့ကျွန်တော်အခုဒီ DD V Mic D3 Pro မလေးရှေးရွေးနေမယ်ရတယ်ဆိုတော့အဲ့မိုက်ကိုကျွန်တော်တုံးနေပြီပေါ့နော်အဲ့တော့ဒါပထမဆုံးကျွန်တော်ဒီမိုက်ကိုတုံးဦးတာချင်းနေပရိုနေတော့မပြောတတ်သေးဘူးသူ့မှာလည်းစက်တင်နေရှိရဲ့ကျွန်တော်မကလိရသေးဘူးဒါပေမဲ့မှလည်းဒီစက်တင်နေကလိပြီးလို့ရှိရင်တော့ကျွန်တော်ဟောပို့ပြီးတော့တည်မယ်ပေါ့နော်တော့ကျွန်တော်
ီဒီယိုဂရာဖာတွေရှားရတယ်ဆိုတော့ဒီမိုက်တွေကလည်းဗီဒီယိုဂရာဖီပဲတောင်းလာတယ်တပုတ်မှာတန်မပါဘူးဆိုတော့ကျွန်တော်ဒီမိုက်ရဲ့ review တော့ကျွန်တော်မလုပ်တော့ဘူးစဉ်းစားတယ်ဒါမဲ့ကျွန်တော်တည်တော့ကျွန်တော် page မှာဒီ videographer အနေနဲ့ videography စိတ်ဝင်စားတဲ့လူလက်ရှိတယ်ချို့နေတယ်လားမေးတယ် videography အကြောင်းပြောပြပါလားဥပမာ video edit အကြောင်းအတန်အကြောင်း lighting အကြောင်းအမ်ပြီးတော့အလိုပေါ်နော် slow motion ဘယ်လိုလုပ်ရလဲ GoPro footage ဘယ်လိုဆက်ရလဲအဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့လိုမျိုးမေးရတယ်လည်းအများကြီးရှိတယ်ဆိုတော့ကျွန်တော်တော့အဲဒီလို videography ကိုစိတ်ဝင်စားတဲ့လူတွေအတွက် videography school လို့မျိုးပေါ့နော် videography workshop course တစ်ခုကိုကျွန်တော်ဖန်တီးဖို့ကြိုးစားနေပါတယ်အဲ့တော့တိတ်မကြခင်ပါလေပြီးမယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ iCourse ပြီးလို့ရှိရင်ဘယ်မှာတက်လို့ရမလဲဘယ်လိုတက်လို့ရမလဲဒါတွေဒီသင်တန်းရဲ့ detail တွေကိုကျွန်တော်နောက်မှ sharing လုပ်ပေးပါမယ် okay ဒီ video တော့တော့ပါပဲကျွန်တော်ဘာမှပြောစာမရှိတော့ဘူးကျွန်တော် mic ဖွင့်တယ်mic ဆန်းတယ်mic တက်တယ်ဒါပါပဲ okay အဲ့တော့ကျွန်တော်နောက် video ပြန်တွေ့ရမယ်တာ